Adobe Premiere Pro CC 2015အတွက် plugin install လုပ်နည်းဖြစ်တယ် Adobe Premiere Pro CC 2015 lesson ကိုဝင်မယ် Premiere plugin ထဲဝင်မယ်ဒီတစ်ခါကျွန်တော်တို့က proDAD Adorage all-in-one package ထဲဒီ folder ထဲကိုထည့်ဝင်ပါမယ်ဒီကောင်လေ Janus File တို့ နေ့ video တို့ကသင်ခန်းစာလုပ်ပြီးတော့ဖြစ်ပါတယ် proDAD Adorage all-in-one package ကိုဖွင့်ပါ right click ထားပြီးတော့ extract ရနဲ့ဖြည့်လိုက်ပါဒီသင်ခန်းစာထဲမှာ Adobe Premiere Pro CC 2015ထဲမှာ install လုပ်နည်းပဲဖြစ်ပါတယ်အသုံးပြုနည်းကတော့ဒီ proDAD Adorage all-in-one package အသုံးပြုနည်းကအခွေတည်တံလုပ်ထားတာရှိပါတယ် proDAD Adorage အခွေကိုဝယ်ပြီးတော့လေ့လာကြည့်ပေါ့နော်ဒီသင်ခန်းစာထဲမှာ Adobe Premiere Pro CC 2015အတွက်ဒီ proDAD company ကထုတ်တဲ့ Adorage plugin ကိုဘယ်လို install လုပ်မလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အဲကြောင့်မို့အသုံးပြုနည်းကတော့ပါမှာမဟုတ်ပါဘူးသူက install လုပ်နည်းလောက်ပဲပါမှာဖြစ်ပါတယ် install လုပ်ပြီးရင် Adobe Premiere Pro CC 2015ထဲမှာဘယ်နေရာမှာတော့ရှာမလဲဆိုတဲ့သင်ခန်းစာဖြစ်ပါတယ်ခဏလေးစောင့်ပေးရမှာဖြစ်ပါတယ် processor file လေးက 63% ရှိနေပါပြီသူကဒီနေရာမှာကြည့်ပါမယ်all-in-one package ဖြစ်ပါတယ် volume က 1 to 13 Adorage volume 1 0 2 3 4 5 6မရှိပါဘူး7 8 9 10 11 12 13 volume 73ခုကို install လုပ်ပေးတော့မှာဖြစ်ပါတယ်95% ရှိနေပါပြီ99 98 99 100ဒါဆိုရင်ကျွန်တော်တို့ဒီ Adorage proDAD Adorage all-in-one package ကိုဝင်ရဖိုင်ဖြည့်ပြီးတော့ဖြစ်ပါတယ်ဒီထက်ထည့်ဝင်ပါမယ် folder လေး3ခုထည့်ပါလာပါတယ် service pack ဆိုတာရှိပါတယ် service pack ကိုအရင်ဆုံး install လုပ်အောင်မှာဖြစ်ပါတယ်မိမိတို့ set ကိုကြည့်ပါမယ်မိမိတို့အသုံးပြုနေတဲ့ OS system က64 bit ဒီလိုမျိုး64 bit ဆိုရင်တော့ဒီ Adorage service pack ကလည်း64 bit ကိုမောင်းပေးရမှာဖြစ်ပါတယ်တချို့32 bit အသုံးပြုတဲ့လူတွေကတော့32 bit ကိုမောင်းလိုက်ပါကျွန်တော်ကတော့64 bit အတွက်ပဲသွားပါမယ် right click ထားပြီးတော့ run as administrator နဲ့ run ပါမယ်ဘာလို့ပေါ်လာရင် yes ကိုထည့်ဖြည့်ပါမယ် next ကိုထည့်တော့ပါမယ် I accept the terms of this license agreement ဝင်ပါတယ် next ကိုဆက်တော့ပါမယ် plugin for Premiere video transition video effect နှစ်ခုလုံးအတွက် install လုပ်ပါမယ် next ကိုဆက်တော့ပါမယ် install လုပ်ပါမယ် complete and quick လုပ်ပါမယ်ဒါကတော့ကျွန်တော်တို့ service pack ကို install လုပ်ပြီးတော့ဖြစ်ပါတယ်နောက်တစ်ခု install လုပ်အောင်မှာက volume 1 to 13 ထိကို install လုပ်ပြမှာဖြစ်ပါတယ် Adorage volume 1 ကို install လုပ်ပါမယ် right click ထား run as administrator နဲ့ run ပါမယ် yes ပါ setup ကိုနှိပ်ပါမယ်အဖက်ပေါင်း2000ကျော်လောက်ပါပါတယ်ဒီ1 to 13ရှိပါတယ်1 volume 2 3 4 5 6တခုမပါဘူး7 8 9 10 11 12 13เนาะခဏလေးစောင့်ပေးရမှာဖြစ်ပါတယ် volume 1ကို install လုပ်နေပါပြီပြ
ပြီးမှတခြားဘောလုံးတွေကို install လုပ်ပေးတော့မှာဖြစ်ပါတယ် This installation program will install Adorage onto your computer. Next bar and do accept bar English ကိုရွေးပါ next bar Premiere plugin အတွက်လုပ်ပါမယ် Direct show bigger menu ပါ Next ကိုသွားပါမယ် Default အတိုင်းထားပါမယ် Next bar C program file 86 Next bar Start installation procedure ပါ ဒီဘောလုံးထဲမှာပါတဲ့ plugin တွေ effect တွေကို copy ကူးထည့်နေတာဖြစ်ပါတယ် ကွန်ပျူတာထဲကို effect တွေအများကြီးပါတဲ့အခါကျတော့ install လုပ်တာလေးကြာမှာဖြစ်ပါတယ်နာဆောင်ပွဲတွေရှင်ပြပွဲတွေပွဲလန်းသဘင်တွေအပျော်ရင်းဓာတ်ပုံတွေဗီဒီယိုတွေပြုလုပ်တဲ့အခါမှာကျွန်တော်တို့ဒီ Adorage plugin ကိုအသုံးပြုပြီးတော့ Adobe Premiere Pro ထဲမှာအလားဆင်တာဖြစ်ပါတယ် plugin တွေကအရင်လမ်းပါတယ်အရင်ကျွန်တော် Adorage proDAD ကုမ္ပဏီကထုတ်တဲ့ Adorage plugin install လုပ်နည်းအသုံးပြုနည်းကိုအခွေထုတ်ထားတာရှိပါတယ်အဲ့ခွေကိုဝေပြီးတော့အသေးစိတ်လေ့လာကြည့်ပါဒါဆိုရင်ဒီနေရာမှာ volume 1ကို install လုပ်တာပြီးပါပြီ have a nice day ပါ and ပါဒီမျိုးပေါ်လာလို့ရှိရင် close ပါခဏဆောင်ပေးရမှာဖြစ်ပါတယ်ဒီကောင်ပျောက်တော့မှကျွန်တော်တို့ကကဲရပါပြီဘောလုံးဝင်းကို install လုပ်ပြီးတော့ဖြစ်ပါတယ်Premiere plugin ကိုဖွင့်ကြည့်ပါမယ်ဒီသင်ခန်းစာ plugin ကိုပဲ install လုပ်နည်းကိုပဲသင်ပေးမှာဖြစ်ပါတယ်အသုံးပြုနည်းကိုအခွေဝေပြီးတော့လေ့လာကြည့်ပါplugin ဝင်မဝင်ကိုပဲကြည့်မှာဖြစ်ပါတယ်ဘောလုံးဝင်းကို install လုပ်ထားတဲ့အတွက်ဘောလုံးဝင်းဟာကျွန်တော်တို့ဒီအသုံးပြုနေတဲ့အခါမှာ Adobe Premiere Pro CSS ထဲမှာဘောလုံးဝင်းဆိုပြီးတော့ပေါ်နေရမှာဖြစ်ပါတယ်အဖက်ကိုတော့ပါမယ် Video transition ရော Video အဖက်ရောနှစ်မျိုးလုံးအတွက်ကျွန်တော်တို့ install လုပ်ထားတာဖြစ်ပါတယ်ဝင်ကြည့်ပါမယ်ဒါ proDAD ကုမ္ပဏီကထုတ်တဲ့ Adorage plugin ဒါအဖက်ဝင်တော့ပါပြီ Video effect Video transition ကိုဝင်ကြည့်ပါမယ် proDAD ကုမ္ပဏီကထုတ်တဲ့ Adorage transition ဖြည့်ကြည့်ပါမယ်သူက transition ဆိုတဲ့အခါကျတော့ကျွန်တော်တို့ကအနည်းဆုံးနှစ်ခုဖြစ်နေရမှာဖြစ်ပါတယ် right click ထောက်ပါတယ် new bin universal country leader okay ဒီနှစ်ခုကိုကျွန်တော်တို့ကထည့်လိုက်ပါတယ်ဒီကြားထဲကို transition ထည့်ပါမယ် effect ကိုတော့ပါမယ် Adorage transition ကိုရွေးလိုက်ပါတယ်ပြီးရင်တော့ okay နှိပ်ပါတယ် volume 1ဆိုတာဝင်ပါပြီဒီလိုမျိုးပေါ့နော်
volume 1တွေကိုထည့်ဝင်လိုက်လို့ရှိရင်တော့ဒီနေရာမှာ effect လေးတွေအများကြီးရှိပါတယ် cycle effect standard effect ဒါကတော့ Adobe Premiere အတွက် Adorage plugin install လုပ်နည်းနဲ့အသုံးပြုနည်းအခွေကိုဝေပြီးတော့သင်ခန်းစာလေ့လာကြည့်လိုက်ပါဒီဗီဒီယိုသင်ခန်းစာတစ်မှာက plugin ဝင်မဝင်လောက်ပဲကျွန်တော်တို့သင်ခန်းစာလုပ်ပေးသွားမှာဖြစ်ပါတယ်အခုက volume 1 plugin ကဝင်တော့ပြီဖြစ်ပါတယ်ပြီးရင်တော့ okay နှက်လိုက်ပါကျွန်တော်တို့ volume 2ကိုနောက်ဗီဒီယို lesson မှာသင်ခန်းစာလုပ်ပေးသွားမှာဖြစ်ပါတယ်နောက်ဗီဒီယိုသင်ခန်းစာထဲမှာ Adorage volume 02ကိုလေ့လာမှာဖြစ်ပါတယ်